၊ရခိုင်ပြည်နယ်အတွင်းအာရခတပ်တော်အေအေကသိမ်းပိုက်ထားတဲ့မြို့တွေနဲ့တိုက်ပွဲပြင်းထန်နေတဲ့မြို့နယ်တွေကိုစစ်ကောင်စီတပ်ရဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကြောင့်စက်တင်ဘာလ1ရက်နေ့မှာတင်လူ93ယောက်သေဆုံးပြီးတော့66ယောက်ထဲမှာနေထိရန်ရခဲ့ပါတယ်။ဒီတိုက်ခိုက်မှုတွေကြောင့်မောင်တော်မြို့နယ်မှာလူ50၊ပေါက်တော်မှာလူ20၊တန်တွဲမှာ16ယောက်၊ဘွားတောင်ကုန်းနဲ့မြေပုံမြို့နယ်တွေမှာသေဆုံးသူ2ယောက်စီနဲ့ပုံနာချုံမြို့နယ်မှာတော့1ယောက်သေဆုံးခဲ့တာပါ။သေဆုံးသူတွေထဲမှာရဲသားတွေပြင်အေအေကဖမ်းဆီးထားတဲ့စစ်တုံပန်းတွေနဲ့တပ်မိသားစုဝင်တွေလည်းပါဝင်ပါတယ်။ထိခိုက်သေးဆုံးမှုအများဆုံးဖြစ်ခဲ့တဲ့မောင်တော်မြို့မှာဆိုရင်အေအေနဲ့စစ်ကောက်စီတပ်တို့တိုက်ပွဲပြင်းထန်နေပြီးတော့စစ်ကောက်စီတပ်ကမြို့ကိုလက်မလွတ်ရရေးအတွက်လေကြောင်းကနေပြင်းပြင်းထန်ထန်တိုက်ခိုက်နေရပါ။စက်တင်ဘာလ29ရက်တရက်ထဲမှာတင်စစ်ကောက်စီတပ်ကမောင်တော်မြို့ပေါ်ကိုဘုံးအလုံးကြီး60လောက်ကျချခဲ့တယ်လို့မောင်တော်ဒေသခံတစ်ယောက်က RFA ကိုပြောပါတယ်။ဒီမောင်တော်မြို့ကိုစစ်ကောက်စီကနေပြီးတော့ဒီလေဒီနဲ့ဘုံလာရေးတာကဒီလာထင်မှာအများဆုံးလို့ပြောလို့ရတာပေါ့နော်သူတို့မလေးကဘယ်နဲ့ဆိုင်ကျော်လောက်ကလေးကနေတနားကြီးကျော်လောက်ထိပြေးတယ်လို့ပြောလို့ရတာပေါ့နော်လင်းကဟိုတစီကြီးတစီလာတော့ဒီနစီကြီးလို့ပြောလို့များဘူးဒါမဲ့အလုံးကြီးအတွက်အခြေအနေတွေ့တဲ့အများကြီးရှိတာပေါ့အေးအေးသိမ့်ပိုက်ထားတဲ့တန်ရွဲ့မြို့နယ်မှာဆိုရင်လေစပေးဒုက္ခတဲ့စကန်တစ်ခုကိုစက်တင်ဘာလ26ရက်နေ့မှာစစ်ကောင်စီတပ်ကလေကြောင်းတုံးတိုက်ခိုက်လို့စစ်ပိဒုက္ခတဲ့16ယောက်အထိအစုလိုက်အပြုံလိုက်တိုက်ဆုံပြီးနောက်ထပ်လူ20ကျော်ထဏ်ရာရခဲ့တယ်လို့ဆိုပါရယ်။အေအေသိမ့်ပိုက်ထားတဲ့မြို့ရွာတွေကိုဘုံကျဲတိုက်ခိုက်မှုတွေလုပ်နေတာဟာအေအေရဲ့အုတ်ချုပ်ရေးရန်ရာတွေထူထောင်မှုမရအောင်စစ်ကောင်စီကရည်ရွယ်ချက်နဲ့လှုပ်ဆောင်နေတာလို့အရခတ်တော်အေအေရဲ့ပြောခွင့်ရသူဥခိုင်ဒုခကပြောပါရယ်။စစ်ကောင်စီကကျွန်တော်တို့သိမ်းပိုက်ထိရှုပ်ထားတဲ့နေရာတွေမှာတည်ငြိမ်မှုတွေပြက်ပြောင်းပေါ့နော်ပြည်သူတွေကိုအကြောက်တရားတွေလွှမ်းမိုးလာအောင်ဒီအုပ်ချုပ်ရေးလုပ်ငန်းတွေလုပ်လို့မရအောင်ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့သူတို့ဘုံကျဲတိုက်ခိုက်နေတာဖြစ်နိုင်တယ်ဒီလိုပြောစစ်ချက်တွေနဲ့ပတ်သက်လို့တုံ့ပြန်ချက်ရနိုင်မှုစစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလှသိန်းကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးစစ်ကောင်စီကဘုံကျဲတိုက်ခိုက်မှုတွေတိုးလုံနေရင်နိုင်ငံရေးဆွေးနွေးနိုင်မဲ့အခြေအနေတွေလည်းလမ်းစာပျောက်သွားနိုင်တယ်လို့ရခိုင်ဝါရင်နိုင်ငံရေးသမားပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကပြောပါတယ်။တချို့ချိန်မှာကျွန်တော်တို့ကနိုင်ငံရေးရဆွေးနွေးအေးမဲ့ရလာနိုင်တဲ့အခြေအနေမျိုးအဲဒီလမ်းကြောင်းတွေတော့မှပျောက်သွားနိုင်တယ်ပေါ့။ဒါကြောင့်အဲလိုလှုပ်ရှင်းတာမှာဒါတကယ်ကိုရက်ဆက်တဲ့လုံခြုံရေးအဖြစ်တယ်။ကောင်းကျိုးတဲ့ဒီလိုစီးရေးအတွက်အစာကြီးရဖို့တဲ့ပို့ပြီးတော့စူးကျိုးပဲရင်ဆိုင်ရနိုင်တယ်လို့အဲလိုပြောချင်ပါတယ်ဟုတ်ကဲ့။2023ခုနှစ်နိုမာလ13ရက်နေ့ကစတင်ခဲ့တဲ့တိုက်ပွဲ10လပြည့်ပြီးအချိန်မှာတော့ရခိုင်ပြည်နယ်တွင်းကမြို့ဆယ်မြို့နယ်ချင်းမြင့်နယ်ကပလောက်ဝမြို့တို့ကိုသိမ်းပိုက်ထားနိုင်ပြီလို့ AA ကထုတ်ပြန်ထားပါဗျ။လက်ရှိမှာတော့မောင်တော်၊ဂွတ်နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာအမ်းမြို့နယ်တွေမှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်ရှင်။